ဒီမိုကရေစီအဖွဲ့ကတရင်ပြပို့ထားပါရဲ့ရှင်။ Muda Democracy Pacho Patine, Mo Ninuye Patiruha, Sanwaila Lianiga, Trisombo, Season Tabime, Nia Nina Miara Chow, Sunibwe Piatua Kiraba. Akulo, Tadia Nia Nina Miara Chow, Sunibwe Piatuare Po, Tayana Pati Chugaro, Sipia Nijabare. အဲ့ဒီလိုဖြစ်သွားတာကတော့ဒါခိုင်ချက်တွေမပြောရကြလို့ပဲအဲ့ဒီလိုမျိုးနဲ့ခိုင်ချက်ပြောရတဲ့အပွဲတွေသူကြီးတယ်။တန်းနေရာတစ်ခုမှာဒီဖို့အတွက်ဆွေးနွေးဖို့အရေးကြီးလို့အဲ့ဒီလိုတခေတ်တည်းလေးနဲ့ခိုင်ရင်ဒီကြံကြံမပြောရကြမှရှိလို့မြင်နေကြတယ်ကျွန်တော်တို့ကရော။ဒါမြန်မာကြီးတာမဲ့ပဲဒါဖြစ်သွားတယ်ဆိုတော့ဒါမဖြစ်ဖြစ်ဘူးလို့ကျွန်တော်တို့အမြင်နဲ့။အဲ့ဒါတစ်
တပိမေအခုကိစ္စဟာကြီးမားတဲ့ပြဿနာမဟုတ်တဲ့အတွက်နှစ်ဖက်ပြန်လည်ညှိနှိုင်းပြီးတွေးဆုံလို့ရနိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတွေကဆိုကြပါတယ်။ ဒီပါလက်စတိုင်းတို့မျိုးလူရတဲ့ကြီးတွေမှာမဟုတ်ပဲ။ဟုတ်ကဲ့တို့ကကိုယ်နိုင်ငံတွေကလူချင်းချင်းတော့ဒုနာကြည့်တွေပေါ့ဗျာ။အဲ့ဒါကတော့အကဲပုံလုံးအကြည့်ရတာပေါ့နော်။ကနေဦးတခြားပြောတဲ့လူကတော့အာနယပါတီပေါ့ဗျာ။အဲ့ဒါကတော့နည်းနည်းတော့တင်းကြီးခံမှာပေါ့နော်။အဲ့ဒါကတော့အလောင်းကိုညာပဲမျိုးလူကြီးပြအားလုံးပါနေအောင်ဘယ်လိုလုပ်မလဲဆိုတာကိုသူစိတ်သက်သက်သွားဝင်ရှိနေတာလေ။
တယ်မတီယာတီချီမာတီကန်ဖြစ်နေမှာဥဒါပြန်တွေ့ရကြတာလေနှစ်နှစ်နေပြတိုင်းရင်သားပါတီတွေနဲ့တွဲဆုံဆွေးနွေးဖို့အနေဒီပါတီကဖွဲ့စည်းထားတဲ့၃ဥပအဖွဲ့ဟာကချင်ပြည်နယ်မှာတွဲဆုံဆွေးနွေးစဉ်ကအနိုင်ရထားတဲ့တိုင်းရင်သားပါတီတွေကရွေးကောက်ခံကိုယ်စားလှယ်ပါဝင်တဲ့အဖွဲ့နဲ့တွဲဆုံဆွေးနွေးခဲ့တာပါရှခိုင်ကရမော်နဲ့ရှမ်းပြည်နယ်တို့မှာအနိုင်ရထားတဲ့တိုင်းရင်သားပါတီတွ
ကျွန်တော်တို့ကတော့အဲ့ဒီလိုပဲခံယူပါတယ်ဒီကစီပီနဲ့တွေ့ဖို့ဒီသင်ထားပါတယ်ကျွန်တော်တို့အနေနဲ့ကနိုင်ရပ်ကိုယ်စားလှယ်တရားတော့ဒါအပိုင်းပေါ့နော်ဒါနဲ့ဟိုအဓိကကျွန်တော်တို့ဒီအစီအစဉ်ဒီအနေနဲ့ကျွန်တော်တို့တိုင်းသားပါတီတို့ပြောလို့နေတာတော့ပါတီစာကြည့်နေတဲ့အတွေ့အကြုံရှိပါတယ်နောက်ထပ် 21 ရက်ကကချင်ပြည်နယ်မှာအနိုင်ရတိုင်းရင်းသားပါတီတွေကကိုယ်စားလှယ်တွေနဲ့ဆွေးနွေးခဲ့ပြီးဇန်နဝါရီလ၄ရက်နေ့မှာမွန်ညင်ညွတ်ရေးပါတီနဲ့တွေ့ဆုံဖို့စီစဉ်ခဲ့တာဖြစ်ပါတယ်ကျွန်တော်အကပါ